အားလုံးမင်္ဂလာပါဒါကတော့ကျွန်တော် Meta Survival 2နဲ့ Kali ကိုကျွန်တော်တက်နိုင်ဆုံးတော့မဟုတ်ဗျာ It's like very easy step but Meta Survival 2မှာ other port တွေ point တွေပါတည်တယ် other port တွေဆိုကျွန်တော် write up တွေမလုပ်ပြတော့တဲ့ port တွေအများကြီး point တွေပါတည်တယ်ကျွန်တော်ဒါစသိန်း video လေးပေါ့နော်ကျွန်တော် enter ပေးတဲ့အနေနဲ့အဲ့ဒါပေးတဲ့အနေနဲ့ hacking ကိုစပြီးလည်လာနေပြီဆိုရင်YouTube video ကျွန်တော် video တွေကိုကြည့်ပြီးသွားဆိုလို့ရှိရင်ဘလို methodology တောင်းပြီးတော့ကျွန်တော်ရှာတယ်ဘလိုမျိုးရှာပြသွားတယ်ဆိုတာတွေကိုအနေနဲ့ချင်းတော့ကျွန်တော်သိလိမ့်မယ်လို့ထင်တယ်အဲ့တော့ဒီ meta survival 2ရဲ့ကားလေးတွေကိုတင်ပြပါလို့ရှိရင်ကျွန်တော်ဒီမှာပေါ့နေတဲ့တခြား Tomcat ပေါ့ Tomcat 515 web server နေ now and then our service တွေအဲ့လိုမျိုးပွင့်နေရရှိရဗျာအဲ့ဒီဟာတွေကိုကျွန်တော်လုပ်စီချင်ပါတယ်အဲ inspire လုပ်စီချင်ပါတယ်အဲလုပ်ကြည့်ကြပါလို့ပဲပြောရင်းနဲ့ကျွန်တော်နောက်ထပ်tutorial ဒီကကျွန်တော်နောက်ထပ် module ပေါ့နော်ဒီကျွန်တော် 40k နဲ့ပတ်သက်တဲ့ blue tin bag ကိုတော့တဲ့ဟာတွေကိုကျွန်တော်ဆက်လက်ပြီးတော့ကျွန်တော် YouTube video တွေလုပ်ပြီးသားပါပေါ့နောက်ပိုင်းကြာလို့ရှိရင်ကျွန်တော် CEH နဲ့ပတ်သက်တဲ့ practical method တွေလေကျွန်တော်လုပ်ပြသွားပါမယ်အားလုံးကိုကျေးဇူးများတင်ပါတယ် See you in the next tutorial ပေါ့နော် Thank you ပါ